ဒီနေ့ဆက်လက်တင်ဆက်ပေးချင်တာကတော့တရားကနိုင်ပါစေဆိုတဲ့စောင်းပါလေးကိုဆက်လက်တင်ဆက်ပေးလိုပါတယ်ကျွန်တော်တို့ပြည်သူအားလုံးမန္တလေးသူမန္တလေးသားတွေနဲ့တသားတဲ့တညီတညွတ်ထဲခံစားရက်တီကြပါတယ်ကြာဆုံးသွားတဲ့ပြည်သူတယောက်ချင်းစီအတွက်တရားမျှတမှုဖြစ်အောင်ကျွန်တော်တို့ဆက်လုပ်ကြရပါမယ် ဒီစစ်အာဏာရှင်စနစ်ကြီးရှိသမျှကာလပတ်လုံးအပြစ်မဲ့ပြည်သူတွေတေကြရမှာပါဒါကြောင့်ကျွန်တော်တို့ဒီတပွဲသူတေကိုနိုင်ဆင်နွှဲကြရပါမယ်ဒီကနေ့မန္တလေးကပြည်သူများတေဆုံးထိခိုက်ဒဏ်ရာရမှုဖြစ်ရက်ကိုနိုင်ငံတကာနဲ့ပြည်တွင်းတရားရုံးများမှာဥပဒေအရအေးယူနိုင်ရန်လှုပ်ဆောင်ရမယ့်အရာများတစ် ဒီနေ့ဖြိုခွဲမှုမှာပါဝင်တဲ့ရဲနဲ့တပ်ရဲ့အမိန့်ပေးသူကွန်မန်ဒါများအရာရှိများရဲ့နာမည်လိပ်စာလူမှုကွန်ရက်ဆိုရှယ်မီဒီယာအကောင့်များနဲ့ရသမျှအချက်လက်များကိုပြည်သူများဝိုင်းဝန်းစုဆောင်ထားကြရန်ပြစ်ခတ်သူများနာမည်သိရင်ကောင်းတော်လဲအမိန့်ပေးသူသာလျှင်ပိုအဓိကကြပါတယ်နံပါတ် 1 မူရင်း original video နဲ့ဓာတ်ပုံများကိုလုံးဝတီးဖြတ်အက်ဒစ်လုပ်ခြင်းမပြုလုပ်ဘဲဖုန်းသိမ်းထားပြီးရန်နိုင်ငံတကာတရားရုံးများမှာထောက်ထားဖြစ်တင်ပြနိုင်ရန်အက်ဒမစ်ဆေးဘဲဖြစ်စေရန်ဖြစ်ပါတယ်ဖေ့စ်ဘွတ်မှာကူးယူလာသောအက်ဒစ်လုပ်ထားသောပုံတချို့ကအင်တာနေရှင်နယ်ကုတ်များမှာ evidence သက်သေအဖြစ်တင်လို့မရတဲ့အဖြစ်များရှိပါတယ်ယနေ့စမတ်ဖုန်းဖြင့်ရိုက်ထားသောမူရင်းဓာတ်ပုံများမှာရိုက်တဲ့အချိန်နေရာ geo တက်အစရှိတဲ့ matter data များပါပါတယ်တည်ဆုံးသွားတဲ့ပုံများဒဏ်ရာများပြစ်ခတ်အမိန့်ပေးနေသူများရဲ့လူနာတင်ရင်ပုံတွေမူရင်းဓာတ်ပုံဗီဒီယိုတွေလိုပါတယ်ဖုန်း SD ကတ် USB drive ထဲမှာတင်ထားလို့ရပါတယ်မူရင်းဖိုင်အတိုင်းအီးမေးလ်ပို့လဲရပါတယ်နံပါတ် 3 ကတော့မျက်မြင်လူသက်တေများကိုစုဆောင်းထားဖို့ပါ တက်တေလိုက်ပေးနိုင်သောသူများဖြစ်ဖို့လိုပြီးသူတို့နာမည် identity ကိုလည်းလျှို့ဝှက်ပေးထားနိုင်လျင်အကောင်းဆုံးမှာပြည်ပဥပဒေပညာရှင်တစ်ယောက်ရဲ့အမြင်ကိုမှီညမ်းပြီးပြန်လည်ရေးလိုက်ပါတယ်ဒီတစ်ခေါက်တော့တာဝန်ခံမှုရှိအောင်လုပ်မှဖြစ်မှာပါပြည်သူတွေရဲ့အသက်ကအလကားမဖြစ်ဖို့လိုပါတယ်တရားကနိုင်ပါစေအရေးတော်ပုံမုတ်ချအောင်မြင်ရမယ်